ခွလွန်သူကနဝင်ဘောလုံးတမဟောင်းကြီးဒီအေကိုမာရာဒိုနာတိစောက်မှုနဲ့ပတ်သက်လို့သူ့ရဲ့ဆရာဝန်ဟာရာဇဝတ်ကြောင့်အရဆောင်းဆန်းဆက်ဆီခံရပွဲရှိနေပါတယ်။အာဂျင်တီးနားဘောလုံးကျယ်ပွင့်ဟောင်းကြီးမာရာဒိုနာဟာအသက်60အရွယ်မှာနှလုံးရောဂါဖောက်ပြီးကွယ်လွန်ခဲ့ကြောင်းကြေညာထားပါတယ်။ဒါပေမဲ့မာရာဒိုနာကွယ်လွန်ပြီး၄ရက်ကြာမှာတော့ယူနိုအီရစ်မြို့မှာရှိနေတဲ့ဒေါက်တာလီယိုပိုတိုလူကေးပိုင်ဆိုင်တဲ့နေအိမ်နဲ့ဆေးကန်းကိုရဲတွေကဝင်ရောက်ရှာဖွေခဲ့ကြကြောင်းသိရပါတယ်။ဒေါက်တာလူကေးဟာမာရာဒိုနာသေဆုံးမှုမှာတော်ဝမကင်းပဲအမှားအရင်တစ်ခုခုရှိခဲ့တယ်ဆိုတာမျိုးသင်္ကာမကင်းဖြစ်တာမျိုးခံနေရပါတယ်။သူကတော့ဘာမှမကျူးလွန်မထားဘူးလို့ညင်းဆိုထားပါတယ်။ဒေါက်တာလူကေးကိုတရားစွဲဆိုထားတာမျိုးလည်းမရှိသေးပါဘူး။မာရာဒိုနာဟာအရက်ဆွဲနေတဲ့အတွက်ကုသမှုခံယူခဲ့ရသလိုနိုဝင်ဘာလ3ကလည်းအုံနောက်သွေးခဲနေတာကိုခွဲစိတ်ဖယ်ရှားခဲ့ရပါတယ်။ရဲစုံတော်တွေကမာရာဒိုနာအသုံးပြုခဲ့တဲ့ဆေးဝါးတွေကိုမိသားစုစီကနေတောင်းယူစစ်ဆေးခဲ့တယ်လို့လည်းသိရပါတယ်။နိုဝင်ဘာ29ရက်မနက်ပိုင်းကတော့ရဲရရှိ30လောက်ဟာအသက်39နှစ်အရွယ်ဒေါက်တာလူကေးရဲ့နေအိမ်ကိုရောက်ရှိလာပါတယ်။နောက်ထပ်ရဲဝန်တန်း20လောက်ကတော့ဆေးကန်းထဲမှာဝင်ရောက်ရှာဖွေခဲ့ပါတယ်။ပြီးတော့ကွန်ပျူတာတွေ၊မိုဘိုင်းဖုန်းတွေ၊ဆေးဘက်ဆိုင်ရာမှတ်တမ်းတွေကိုသိမ်းဆည်းသွားတယ်လို့ဆိုပါတယ်။အခုစစ်ဆေးမှုတွေကိုပြူနိုအီရစ်အစိုးရရှေ့နေရုံကညှဉ်းချခဲ့တာလို့ဆိုပါတယ်။အစိုးရရှေ့နေတွေကမာရာဒိုနာဟာခွဲစိတ်မှုအပြီးဆေးရုံကမစင်သင့်သေးတဲ့အခြေအနေမှာအိမ်ပြန်ဖို့ဒေါက်တာလူကေးကခွင့်ပြုခဲ့တယ်လို့မသင်္ကာဖြစ်နေပါတယ်။အဲ့ဒီအခြေအနေနောက်ဆက်တွဲအဖြစ်ဆရာဝန်ကိုအမှုပတ်လာတာပါ။ရဲတွေကမာရာဒိုနာရဲ့နယ်လန်ထထူထောင်ရေးအစီအမံတွေမှာဒေါက်တာလူကေးရဲ့ပါဝင်ပတ်သက်မှုတွေကိုပါစုံစမ်းစစ်ဆေးနေကြောင်းသိရပါရရှင်။